တန့်ရင်မေးရကောင်းတဲ့ငါဘလူဆိုလာနောက်လင်ငါမေးဩဒါကြောင့်သူတို့ရှင်အသိအစီမကတ်တာဦးတဖေးရမဟုတ်ဘူးတဖေးစီဩကောင်းတဲ့ငါအဲ့ဒီတို့မှာမဘလူဆိုလာပါကွာအဲ့ဒါနဲ့ရတာဩအဲ့ဆိုဟိုညီမသုံးယောက်ကတတ်တာပေါ့ညီမသုံးယောက်ကတတ်တာကောင်းတဲ့ငါဟောအဲ့ဒီနေပဲဒီဘာလေးကြိတ်ဆိုးတာပေါ့ကွာအဲ့ဒါနဲ့အဲ့ဒီလူနဲ့ရတာတဲ့ရတော့ကောင်းနဲ့မွေးတာတဲ့ခုမတ်တန်းခင်နေမကောင်းတော့ကြဘာပြင်မောပြုတ်သွေးရလာမကြည့်ပါဘူးသူကဂယုမတိုက်ပါဘူးညီမလေးနောက်မိမတော့ရာဆိုဂယုမဆိုင်တော့ပေါ့အခုပိုင်းကလည်းသူ့ဝတ်ချမ်းမဟုတ်ဘူးမာဥကမပြောလို့ပါမာဥမအေးနဲ့နှစ်ယောက်စားရဲ့ရှင်ရောင်းပြီးတော့ဝဲထားတာဘယ်လိုရှင်နှစ်ယောက်စားရှင်ရောင်းပြီးဝဲရတော့သူတို့ရင်တော့ညီမတွေဝတ်တာပေါ့ဟဲ့ဩမတ်တန်းကြီးနဲ့မတ်တန်းခင်နဲ့နှစ်ယောက်ဝတ်တဲ့ဥစ္စာကိုရောင်းပြီးဝဲတာပေါ့အဲ့ဘာဟိုကလည်းအဲ့ဒါမချူသေးတော့ဘူးမာဥမမရခဲ့ဘူးညီမအေးမင်းညစ်ဖေးယူပြီးပေါ့ဒါတော့ဝေစုလို့အဲ့လိုပြောလိုက်တာတဲ့ဂျိုင်လေးခုရှိကြမဟုတ်လားရှိရဲ့လေးစင်ဂျိုင်လေးအဲ့ဒီဂျိုင်မပေးလိုက်အဲ့ဒါအမေပေးထားလေတွေ့ကြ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 အဲ့ဒါပဲရတာว่าไอ้ไวเวทจะมาทุกข์นี้เดียวไวมาอะคู่นี้เดียวไวเอ้าဆိုရင်ခင်ဗျကိုပြေမောင်သေးလို့ခွဲပြီဆိုရင်ကိုဆန်ညင့်ကြတော့နစ်နာတာပေါ့ဘာလို့ तू ကတဝက်ဆိုင်တာလေနီးမယ်မဲမဲရမယူပါဘူးတဲ့ဟုတ်ကလားဟုတ်အဖေမှာじゃနစ်နာတာပေါ့မနာပါဘူးတဲ့သူတို့ဟာတယ်မပြောနဲ့ငါမပြောနဲ့လို့ပြောထားတာဘာမှမပြောနဲ့ဘာလို့အဲ့ကောင်မင်းဘာမှအဲ့ဒီရွှေဝံကျွချမှုသားရောင်းဝဲထားတာပါအဲ့လိုပြောပါအခု तू ကနောင်မင်းမှရှာတာလေကိုပြီမောင်အဲ့ဒါဆိုရင်အမေနဲ့ဆိုင်သွားပြီအဲ့ဒါအေးဘောအမေဆိုင်တာပေါ့အမေအကုန်လုံးအမေဆိုင်သွားပြီအမေကမပြောဟုတ်ကိုပြီမောင်နောင်မင်းမှရှာလို့မေကမပြောလို့ဟာသူ့ပဲစိတ်ကောင်းအောင်လို့မဟုတ်လားအဲ့ဒါမပြောအရင်တော့ခင်ဗျားတို့ကပြောရမှာအဲ့ဒါမပြောကျမဟိုအရင်တော့ကလို့ပေါ့ကွာဟိုမအုပ်အိမ်အောင်ကြတော့ငါမအုဘယ်လိုပြေးမှာတော့ဝိုင်းငွေငါတို့တားနေလည်းမရသေးပါဘူး။ဩစကားပြောတာပေါ့။အင်းပေါ့အင်းပေါ့။မအုတော့ပြေးမှာပေါ့တဲ့။ဩခုကြရရ။ဒီပါမမေ့ပါငါတို့ကတော့သူမေသူသမီးကမှမပြောနဲ့ငါတို့တကမေ့ကိုနဲ့မဆိုင်မနဲ့မပြောချင်ဘူးလေ။ညွန့်နေစားညာ။ဟမ်ညွန့်နေစား။မပွေသမီး။မပွေသမီးလည်းကဆိုင်မှာမလားကွာ။ဘယ်လိုပါလို့။အင်းတို့မှာဟာကတော့ကဆိုင်မှာ။ဩကိုတို့မှာနှစ်ယောက်စားဦးနော်။အင်းသူကသူ့ဟာမှမသူကမှမပါပဲနဲ့အဲ့ဒါသူ့ပစံတကြမှမပါဘူးလားမပါပါဘူးလို့ပြောအဲ့ဒီဝိုင်းနဲ့အိမ်နဲ့လို့တော့သူ့ပစံတကြမှမပါဘူးအိမ်ကတော့သူ့ဟာသူ၆တာဝိုင်းဝဲတာကရွှေချောင်းမှုသားရောင်းဝဲတာဩကွန်ကဒီလူကိုပြီးမောင်းအလဲကြီးရွာပဲအဲ့တော့အဲ့ဒါလေးရောင်းပြီးတော့အဲ့ဒီဝိုင်းဝဲတာနှစ်ယောက်လုံးကသေးတော့ပြတ်ရောပေါ့အဲ့ဒါကြောင့်ဟိုသူမကျူအတီတော့ကိုသူမိတို့တွေကပြောလိုက်တာပေါ့ဟာညဖေးအဲ့လိုယူပြီးပေါ့ဒါငါတို့ဝေစုအဲ့လိုပြောလိုက်ဂျိုင်းလေးပဲလေးစင်ဂျိုင်းလေးတို့တို့မဲ့ပြေးလိုက်တာပေါ့ဩဇက်လန့်ကအဲ့လိုအမေသင်ရှင်းပြန်ပါပဲအကုန်နားလေတော့လေဒါမင်းတို့မိလေနားမလဲလို့ဖြစ်ပါမလားမဟုတ်ဘူးလားသူသမီးကမှသူဖေးစိတ်မပေါက်မှကြာလို့မပြောပါဘူးလေသူလက်ကပြောဒင်းဒင်းမို့လို့လည်းမဆိုင်မှုတော့အဲ့ဒီဝင်မဟုတ်လားငါပြောတာဟမ်ဒင်းဒင်းမို့လို့လည်းမဆိုင်မှုမာဟုတ်ဘာလို့ဒင်းဒင်းမို့လို့လည်းမဆိုင်တာမာဟုတ်ဆိုင်တာပေါ့မာဟုတ်ပါဘူးဒင်းဒင်းမို့လို့လည်းကိုပြီးမောင်သမီးပဲလေကိုပြီးမောင်ပစ္စည်းမှမဟုတ်ဘဲနဲ့ကိုမာထေးတာမဆိုင်တာဟုတ်မာထေးရဟုတ်ကပါလာတာမာအေးမာထေးရတော့ဘာမှမဆိုင်ဘူးပေါ့ဒင်းဒင်းမို့လို့ကြာနေနဲ့ဆိုင်သေးတာဟုတ်မာထေးကြာတော့မတတ်ပြသမီးလားအင်းမတတ်မြလည်းနှစ်ယောက်ပဲလားမတမ်းများစစ်ဘူပြည်ပြီးတော့ကိုပြင်းမောင်ကြိုက်လာတာပါစစ်ဘူပြည်ပြီးကိုကိုပြင်းမောင်ကြိုက်တာဟုတ်ကဲ့တော့ဩဗျာစစ်ဘူစစ်ဘူနဲ့ရတာမဟုတ်လားအခုမထိတ်လို့ပါတော့ဟုတ်တယ်တော့ကိုသေးသွားတယ်ဟိုကောင်ကလေးဇော်တိဟုတ်ပါဘူးတန်းဝင်တန်းဝင်မဟုတ်ပါဘူးတန်းဝင်ရောတန်းထိရောကောင်းရှိသေးတယ်တန်းထိကိုတန်းထိဟုတ်ဘူးကိုတန်းထိမဟုတ်ဘူးတန်းထိမဟုတ်ပါဘူးဟဲ့မေ့နေတော့နောက်ကကြီးနေရတယ်ဟာတွတ်မတွတ်မအဆက်အဲ့ဒီငယ်ကောင်မေ့နေလို့ငါအောင်မြင့်တဲ့အောင်မြင့်ရှိဟုတ်အောင်မြင့်ကလည်းအဲ့ငယ်ဆုံးသေးသွားပြီအဲ့ညဝင်တဲ့ကြီးရေးနေရတာ
ကိုလီဘတန်းအင်းတို့နဲ့ကြဘလို့တို့ဘယ်တန်းအင်းတို့ကိုလီဘတန်းအင်းတို့နဲ့ကြဘလို့တို့ရလဲဘယ်ကတူရတော့တိဘူးလေကြဘူးတာပဲကျုပ်လေဟာမကူမီမောင်းအိမ်မှာတပ်ပုံချိတ်ချလို့မတိဘူးအဲ့ဒါငါဟိုကသူကဟိုအနဲ့တော်တာလေးတို့ချစ်ထွန်းတော်အုပ်စုလေးဟိုတော်တန်းတော်တန်းမြနဲ့နည်းနည်းဆက်တာသူကဘလို့တော်ရဲ့မသိဘူးလေရက်ချက်တဲ့ချစ်ထွန်းတော်အုပ်စုဘောလုံးကရင်သေးသွားတာဟိုကိုမတ်တမ်းမြမောင်နေတဲ့တော်သူမိုက်သေးဗျာမတ်တမ်းမြမောင်နေတဲ့ဘောလုံးကရင်သေးတာဘသူတဲ့အနေမဲအဲ့ဒီသူငါမတိဘူးကွာထွန်းအေးတို့ပေါ့ကွာဟိုမှာ900ပေါ့မှာကိုထွန်းအေးဟိုမန္တန်လည်းကိုစေးဝင်းနဲ့ရိုက်ခဲ့ဘူးလေအော်မှာပေါ့။အော်မှာတန်းတို့ကြံပြေးတဲ့အသိမသိတော့ဘူးလေ။ဟိုလာကိုဘာလို့ဟိုလာမောင်တမီပါတိပါတယ်။မြတ်ဝစင်းဝင်နေကြိုက်တာလားမသိဘူးမို့လား။ကြိုက်ကြတော့မသိဘူး။အော်မှာပေါ့။အော်မှာတန်းအရှုပ်ဘူး။လူရှုပ်တာ။ဘလို့ဘလို့ဘလို့ရှုပ်တာပြောတတ်မအောင်။လူရှုပ်။လူရှုပ်ပါဘူး။တကြီးစကားအသိငယ်ကြပြောတတ်မအောင်။ဟိုလင်းငယ်ရှာတာပေါ့ခဲ့။လင်းငယ်ဘလို့ရှာဘယ်နှယောက်ရှိပါ့။မသိပါဘူးသူပဲနှယောက်ပဲ။မသိပါဘူး။အမတန်ဟာသူ့မောင်ဆယ်နှစ်လောက်ဆယ်နှစ်လောက်ဒီမှာမွေးတာပေါ့ကိုလာမောင်နေနာမှာတခေးကိုကိုလာမောင်မသိမချမ်းသာပါဘူးချမ်းသာခမရလည်းဆိုခမရနဲ့ကိုလာမောင်လည်းဆိုသူကပိုချမ်းသာတယ်ကိုလာမောင်ကသားချမ်းသာတာပေါ့ဟာသူတို့ဆက်ကြည့်ရောဘာတွေရောသုံးလို့ကြတာပေါ့တမ်းမြမအင်းနဲ့မင်းမဘောကတမ်းမြလည်းအရှုပ်ပါအရှုပ်ရှုပ်ချင်းတွေ့လာပါလေမတမ်းမြနဲ့ကုပြေမောင်းနဲ့မရခင်တုန်းကမတမ်းမြအမိကိုခဏခဏမုံနေဝဲကြွေးလိုက်ကလစ်တွေဝဲပေးလိုက်ပြီလားစုဟုတ်မှာပေါ့ခမမသိဘူးလားမသိပါဘူးဈေးတဲ့တော့ငါတော့ပြောတယ်အင်းကြအေးပြေမောင်းနဲ့တမ်းမြတော့ရတော့မှရေးမကြဘူးဆိုပြီးအဲမသိဘူးကြောက်ရတာပဲလေအင်းဟာအင်းကြအဲ့လိုဒီအဲ့တော့အမေကဘယ်လိုတော့အမေကခလေးပါဟဲ့တိတ်မကြီးတယ်ပေါ့မဟုတ်ဟာမတတ်မြအဲ့တော့ခလေးကိုချစ်တယ်လားမချစ်ပါဘူးချစ်ဘူးလားမီးတို့မီးတို့မတော်ခင်ပြောတာမတော်ခင်ကတော့ချစ်တာပေါ့ဟိုဟာဝဲပြီဒီဟာဝဲပြီပေါ့ကြားလဲရရောပြရောလားဈေးထဲမှာသူတို့ကကုံစိမ့်ရောက်တာအဲ့ဒါအမေကမသိဘူးလားအဖေနဲ့မတတ်မြနဲ့တော့ကြိုက်နေပြီငါကခလေးသိပါမလားဟာဆယ်နှစ်သမီးလားဘို့သူကဟုတ်ခလေးဆိုဘာသိမှာဟုတ်တော့ဟိုဝဲပြီဒါပေမဲ့အမေသိတော့လည်းသိပြီရိတ်မိပြီပေါ့သိပါမှာငါသိတဲ့သိရောသွားအင်းကြပြောနော်တမ်းမြန်နဲ့ပြေးမောင်းတော့ရတာမဟုတ်ကွာမလို့နေလို့သိတယ်အခုလူရောက်နေလားအဲ့တော့ကိုဒီမှာကုန်ထန်းတာလားသိတယ်မဟုတ်ဘူးမတမ်းမြန်ကုန်သိရောက်လာတာငုတ်ကုတ်ကြည့်ဩအပြူအပြူရှားနေနေမှာပေါ့သူကအိမ်မှာမိမဗိုက်ကြီးနဲ့ရှိရတော့မှာစည်းရဲသွားပြီအပြူရှာရဲတော့မဟုတ်ကိုပြေးမောင်းမွေးကန်ကြီးဟေးတနာတရားရဲ့မွေးကန်ကြီးကိုမိမခေါ်လာတယ်ဟုတ်ပါကျုပ်ကအဲ့ဒါတွေ့တွေ့ပြီးတော့ကျုပ်ကကိုပြေးမောင်းကျုပ်ကမကြိုက်နေရောလားမွေးကန်ကြီးခေါ်လာလို့မတတ်မြာကအတူကအနာဟိုအဲ့ဒီကိုဝင်ဆောင်ကအနာခန့်ကတို့ကအခြေခံကလည်းမရဟမ်ကိုဝင်ဆောင်လည်းဘာမသိရခင်ဗျမဟုတ်တော့ပါဘူးအလားကြီးရတော့ဟုတ်ပါတော့တို့ကအခြေခံနေတာမဟုတ်ဘူးကိုဝင်ဆောင်မိမကအနောက်ခံကိုပြင်းမအဲ့ဒါကြမိုက်တာပေါ့ဗျာခင်ဗျာကျုပ်ကအဲ့လိုမျိုးကြကျုပ်ကမကြည့်နိုင်ဘူးအေးမကြဘူးခလေးရရသေးသွားတာကွာကောင်းကလေးမွေးတယ်အဲ့ဒါကဗိုက်ကြည့်တယ်မွေးတာလေမတန့်ခင်မွေးတာဟုတ်တယ်ဟုတ်တယ်အဲ့နာမည်ဘယ်သူတယ်ဘလူကတော့အဲ့ကလေးယောက်ျားလေးခလေးကနာမည်ကိုမပေးရတယ်နာမည်မပေးခင်ကိုသေးသွားတာကောင်းပါတယ်သေးတာပဲကောင်းပါမတင်ဒုက္ခများနေဦးမှာမအားဦးမှာဒုက္ခမြတာပေါ့ကွာကလေးထင်ရတာပေါ့လားထင်ရတာပေါ့သူတစ်နှစ်ကြောင်းမနေရပါဘူးသူအဲ့ဒီကလေးထင်ဩကိုပြီးမောင်တော်တော်မိုက်ကန်းတာပါလေကျုပ်မျက်စီတဲ့မြင်းကြည့်စမ်းပါဗျာမိမမိမကြီးတီးလို့မရင်ငယ်ညီမကိုယူတယ်နော်တော်ရီညီမဘိုက်ကြီးတော့ကြတော့နောက်တရအိမ်ပေါ်ထက်တင်းလာတယ်ကိုပြီးမောင်တော်တော်မိုက်တယ်သူကခုနောက်ထပ်ကျော်စုရဲ့ရောက်ခမတောင်းဝါလုံးပါတဲ့မတိပါဘူးသွားကြိုးပါလေရောပြို့ပါလေပြို့ပြို့လေပဲပြို့ပြို့မသိရဲ့နော်ရှုပ်ပါတယ်နော်အ
အတဝဲသူမငါးကောင်းပြီးသွားတာကိုသူ့မှာများနေတာတဲ့သူကမတန့်ခင်းနဲ့မတန့်ခင်းမတန့်ခင်းချော့လားတိတ်မချော့မတန့်ကြီးကြရောတန့်ကြီးလားမလားသူကတန့်ရချော့လားတန့်ရအကြည့်မှတော်တော်လှတယ်ပြပြလေးမိမေးရလားရရှိလားတိတ်လည်းမရှိလားရပုပဲပေါ့ဒါရောตาเนี่ยเต็มทับปูนี่มาแล้วโตๆช่อเลยเนาะครับเนี่ยช่อบาดะซุตัวตูรู้ฟลูတော့มาတော့တော့ไม่ตัวกูพี่มาฟลูได้แต่တော့ไอ้นี่ฟลูตรงอ่ะจนเรายောက်เลยไอ้ฎับปงล้วยเลยกูพี่กองฟลูมาบากูเนี่ยเลยหลูล่ะบาหอกล่ะกูเนี่ยเลยหลูล่ะโหอ่ะตัวมาลาล่ะหอกล่ะไม่ติดบากูตูรู้หลูได้มาดอกคินุลาล่ะดีมะตั้นคินอ่ะหนีแก่ล่ะไม่ป่าวไอ้เนี่ยหลูฎับปงมางารู้อเมรู้อ่ะกูบอกไอ้แท้มาป่าอ่ะกูอเมรู้ปงครับเนี่ยไม่ป่าวว่าป่าล่ะอุเซงวนมาละอุเซงวนแล้วไม่ป่าวป่าล่ะปิญญ่อพูดอีดิไอ้หลูอ่ะก็ขอแล้วกว่างาเราอม่าเราก็ตั๋วล่ะงาเราไม่ต้องเออกูเต็มตีบีล่ะหอบแกงาเราคลี่ชีเลยอ่ะไม่กล้าหรอกป่าวอเมตองมวยบ่อูอ๋อมาก็ชื่อดิหลูไม่ตั๋วล่ะอเมตองเค้าเนี่ย2เนตะมีล่ะไม่ดีชื่อบ่อหลูไม่ตั๋วดาเปาะดาอหลูไอ้ไอ้หลูนี่โหกระเนี่ยกูตื่นไถ่ตองยังไม่ได้เลยเปาะดาอือไม่ติดงงาอหลูไม่ไล่บ่แป๊ดทุกข์อกุนติดะแป๊ดสานาไปไล่ตาบ่ไม่ไล่บ่กูตื่นน่ะยังไม่ได้เท่าเลยล่ะบ่ผิดบ่ไม่ติดบ่กูตื่นน่ะไม่ติดแกบะระคาลอกยังผิดแกบ่รู้ผิดบ่ยังก็ผิดกูตื่นบ่ไม่เปาะดาก็ตื่นเลจนาแลกูตื่นอ่ะว่าทีนี้ตองลาหลูมุไล่ยังอะไถ่เนี่ยขอดาก็ถูกแล้วอะก็လူခေါ်တယ်လူမှမခေါ်ငါရတာပလီတာအကောပါငါတို့အမတို့ပဲသူမူကျင်မူကျင်ကအမတို့ပဲသွားနေမိသိန်းတို့ခေါ်လာအမတို့ပဲဆိုတာနေမိသိန်းတို့ခေါ်လာမသိန်းတို့ခေါ်လာမိသိန်းတို့ခေါ်တော့ဟာမိသိန်းဘလို့ညာလို့နေဘလို့ပြောနေမပြောဘူးသမင်းစားကျင်နေဆိုဘလို့ပြောနေသမင်းစားကျင်တဲ့ခုဝေးလိုက်တာဘောဟဲ့ရော့လို့မဟုတ်ဘူးခမရောသမင်းစားကျင်နေလို့ပြောရင်ဘလို့ပြောသရုံးလို့ဘယ်လိုပြောထမင်းသားကြီးနဲ့ဆိုရောလို့ခုဝေးလိုက်တာပေါ့ဘယ်လိုပြောမှာတော့မိသိနင်းချက်တာမကောင်းဘူးမပြောပါအဲ့လိုကိုတင်းအပြုတ်မဲ့အသားတယ်မပါဘူးရမှာသွားတာပေါ့အလဲသွားတာမရခင်ကဘာလို့သွားမှာတော့တွေ့နေလဲမရခင်ကခမတို့ချိန်လို့ရဘယ်မှာတွေ့ရတော့ကိုတို့ချင်းကတွေ့ရောရှားတယ်ပေါ့သူတို့ရားတယ်တိုးတယ်ပေါ့မြေဘက်နှုတ်ရင်ကိုတင်းအဖက်နဲ့နားလဲအဲ့နေညာအဲ့တောင်မပြောပါဘူးလေနားမလို့တော့တော့မနှမ်းမယ်လားမနှမ်းတော့အသားသမီးတော့ခင်ဗျာ၄ယောက်လား၅ယောက်လားမသိဘူးဟဲ့မရခင်ကပြောတာရပြောနန်းနဲ့ပေါ့နန်းခင်ဗျာလူပြိုစကားပြောတာတော့ခင်ဗျာဖဲ့မနှမ်းမယ်တော့မနေဘူးခင်ဗျာအပြိုလူပြိုပေါ့ဟုတ်တယ်ဟုတ်တယ်မိသိလို့ကောင်မကျုပ်တို့ဒီဘက်ခေကမရဘူးမင်းမရခင်အပြိုလူပြိုဆိုလက်လေးကိုင်းလိုက်ပခုံးလေးဖက်လိုက်လက်ကိုင်းတော့ကိုင်းနန်းကတော့မခဏဘူးလက်တော့ကိုင်းခိုင်းတယ်ပေါ့အဲကိုတင်လက်ကိုင်းပါပြောတော့ဒီနင်းတော့ငါလက်ထပ်ယူတော့မှာလို့ပြောလာเออยามเนี่ยเปลี่ยนเนี่ยกูเนี่ยอยู่ดีล่ะเออกูกูเต้นน่ะกูเตะอยู่ล่ะอะไรเนี่ยบอกว่าง่ามายามเนี่ยบลาบะนี่ก็สิเด้อะไรยะเนี่ยเล็บผ่อแม่ลูกบะนี่ก็ยะไล่เด้อไม่ยะบ่าวยาไม่สิบ่าวตู้ตู้มาตู้ยาตู้